KPTV. အပျော်တန်းကိစ္စများကြားပေါက်လက်ထဲမှအာဟာရထုတ်အစင်းရောင်ကိုဖောက်ပြီးသူအတော်ကြာအောင်စိုက်ကြည့်နေမိသည်ရက်ပေါင်း96ရက်ရှိခဲ့ပြီတရက်ကိုအာဟာရထုတ်9ထုတ်နှုန်းနဲ့တွက်ကြည့်ရင်ရက်ပေါင်း96ရက်အတွက်အာဟာရထုတ်ပေါင်း480ကိုသူစားခဲ့ရပြီ။စိတ်ပိမ်မှုရေချင်အတော်အတန်ပင်မြင့်တက်နေပြီဖြစ်သည်။ဒါပေမဲ့မတက်နိုင်။ဒါမှမစားရင်ဘာသွားစားမလဲ။ချိုးတယ်လို့ချင်းတယ်လို့ဂျယ်လီအစင်းရောင်နဲ့မစားခြင်းလဲစား။စားခြင်းလဲစား။ပြင်းတယ်လို့လို့ရှိရင်တချင်းနားထောင်။ဒါပဲလေ။အကာတရင်မှုတယောက်အနေနဲ့ကဘာမမိုင်တန်းချီဝေးတော့အာကာသထဲ၌လှုပ်เสียများများဆဆမရှိဒေါက်တာ2 do you copy ကဘာမြေပေါ်ရှိဌာနချုပ်မှရေဒီယိုသတင်းပို့တာဒီအတန်ကြားတိုင်းသူပြောသည်အရေးတကြီးညွန်ကြားချက်မရှိပါကဌာနချုပ်မှာကြံနေသောတငယ်ချင်းအချို့နဲ့အလာပါတလာပါထွေရာလေးပါရှောက်ပြောနိုင်သည်ရင်မူးသိမ့်မောင်အကြောင်းပြန်နေပါတယ်အခုဘသူပါလဲအပြုံးတစ်ပိုင်းဖြင့်သူဖြေလိုက်သည်သိမ့်မောင်ကြီးတစ်ဖက်မှအကြီးအကဲကြီးအတန်ခတ်တော့ခတ်ကုန်ပြီကွာជីជីခွဲခွဲတူတူပြပြသိမ့်မောင်လန့်သွားသည်ဗျာဘာခတ်တာလဲဆရာမင်းအခုသွားနေတဲ့ M12A6 ဂျုံနဲ့ကဘာအကွာဝေးတွက်တာအလင်းနှစ်တော့လောက်လွဲသွားလို့အခုမင်းအာကာသတွေကဘယ်နှားရောက်နေလဲတော့ငါတို့မသိတော့ဗျာဆရာဟုတ်ရဲ့လားဗျာဒီလိုမှပြင်ကျုပ်တော့ဒုက္ခများပြီပေါ့ဆရာအေးဒုက္ခများတာမများတာနောက်ထားမင်းအခုအန်ရွယ်ကင်းပရိရလားဆရာရင်ပရိရရမရရတေမာပဲဥစ္စာအေးမင်းတို့အဲ့ဒါခတ်တာပေါ့ကွာတိတ်ပန်ခင်မှာအာကာသရင်မှုဖြစ်တာနဲ့ပဲဒိဋ္ဌိဖြစ်ရရောလားမင်းမရရင်လည်းအခုငါတိုင်မေးမယ်လိုက်ဆိုကွာနေပါစေတော့ဆရာရင်ကျွန်တော်မိမနဲ့ပဲစကားပြောချင်တယ်။ call pay pay hello hello line ပြတ်တောက်သွားပြီ။သွားပြီ။ဒီအနန္တစัจ java ရာကြီးထဲမှာတယောက်တည်းဂျိုးတူတွေပြိမိပြီ။တေခါနီးတော်မိမနဲ့စကားမပြောလိုက်ရတဲ့အဖြစ်။တိမ့်မောင်ဘာလုပ်ရမှန်းမသိတော့ပါ။15မိနစ်လောက်ငူငူကြီးထိုင်ပြီးမှသူငိုချလိုက်သည်။ထိုစဉ်ရေဒီယိုမှမီနီလေးလင်းလာပြီ။တိမ်မောင်ဟဲ့အောင်တိမ်မောင်အကြောင်းပြန်ပါအကြီးအကဲကြီးအတန်သူအာတင်းပြီးပြန်ဖြေလိုက်သည်ဂျမ်းပုံရောက်ပြီလားဆရာကျွန်တော်သူနဲ့စကားပြောလို့ရပြီလားအေးဂျမ်းပုံခဏတာမင်းကငိုနေတာလားဆရာရဲ့ဒီအခြေအနေမှာမှမငိုလို့ကျုပ်ကကြပြလွတ်ကရမလားဗျာဟဲ့ကောင်စိတ်ထင်းအောင်ဟာငါမင်းပြင်းနေမှာဆိုလို့စတာပါကွာကျို့တူလွတ်ပါတယ်ဆိုမှအလင်းနဲ့မှားတော့ပါမလားကွာခွီးထဲမှာပဲမင်းကွာဌာနချုပ်ကိုအဲ့လောက်တောင်အယုံကြည်ကင်းမဲ့ရလားစိတ်ကလည်းပြော့လိုက်တာကြောင်ချီးကြနေတာဒါနဲ့မင်းနှက်ချီးတွေရောထွက်နေသေးလားဗျာနောက်တာဒါနောက်တာဟုတ်လားအေးလေကွာမင်းကငါတပည့်ပဲငါနောက်ချင်နောက်မှာပေါ့ဘာလဲမကျေနပ်ဘူးလားခွီးမှသာဟာဒီတခါမှတကယ်ခတ်ပြီဆရာကျွန်တော်မထူးတော့ဘူးဆိုပြီးဂျိုးဘော်စင်းရင်တုံးရမယ့်လောင်စာစီတွေဖောက်ချပလိုက်ပြီဗျာအခုဘယ်နဲ့လောက်ရမလဲဗာသောတုံးမကြတဲ့နွားတရိစ္ဆာန်စီရီကမင်းပုတ်အေဟာတွေမလို့ကိုယ်တဘောနဲ့ကိုဖောက်ချပြရသလားတိဘူးလေဗျာရိတ်ခါပြက်အောက်ဆီဂျင်ပြက်နဲ့မတေးပဲမတော်လို့ဒီစီရီထပေါက်မှမီးလောင်ပြီးတင်ပိုမစိုးဘူးလားဆရာကလည်းနောက်တော့ကနောက်ပြီးကဲအခုဆရာတော်ဝင်ယူတော့ဒုက္ခအခုမှငါအမှုပတ်ပါအေးအော်အေး sorry ပါကွာငါနောက်ကိုမစတော့ပါဘူးငါအခုပဲကြားဖြတ်အာကာသစခန်းကနေအရန်ဂျိုတုတစင်ချက်ချင်းလွတ်တင်ပေးလိုက်မယ်မင်းနီးရာဂျိုတခုနဲ့ဂျိုပတ်လန်ကြောင်ထဲမှာမိမိဝင်နေလိုက်18ရက်အတွင်းအရန်ဂျိုလူကမင်းဂျိုတူကိုမိလာလိုက်မယ်သူ့မှာလောင်စာပါလာမယ်ဖြည့်စရာရှိတာဖြည့်ပြီးရင်ခရီးဆက်တော့ကြာလာဟုတ်ကဲ့ဟုတ်ကဲ့ဆရာအခုမှပဲအလုံးကြီးကြာသွားတယ်ဆရာရဲ့နောက်ဆိုထိတ်ထိတ်ပြပြနေမနောက်ပါနဲ့ဗျာဒီမှာအကြာကြီးတယောက်တည်းနေရလို့ကောက်နေပါတယ်ဆိုမှမင်းအဲ့လောက်အယူထားတာမှမသိလို့ပါကွာကဲစိတ်အေးအေးထားပြီးလှုပ်စရာရှိတာလှုပ်တော့ငါကြားဖြတ်စကန်နဲ့ဆက်သွယ်လိုက်မယ်ဒါပဲဘ
ိုးတော်အတန်းဒီတခါတော့ဖြင့်အတီးပေါက်ကြီးဖြစ်သွားပြီဖြစ်မှာပေါ့အရန်ဂျိုလူလွတ်ဖို့ဆိုတော့နင်းနင်းနောနောဘီလီယံနေကုန်တာမှမဟုတ်ပဲဒါပေမဲ့မတက်နိုင်ကိုကနောက်မိသည်သူမဟုတ်ပါလားမိမိတို့အာကာသရင်မှုများ၏အသက်တချောင်းဆိုတချောင်းမြတ်အပြောက်အရှာမခံနိုင်တော့ဒါမှဆရာကောင်းတယောက်ပြီးသားမိမဟုတ်လားကဲတွားလီရောအရန်ဂျိုလူဖုတ်ဆက်ရှင်နာရေးကြရင်ဌာနချုပ်တို့ Delta 2မှာရေဒီယိုသတင်းပို့ချက်ဝင်လာတယ်။ Hello Hello ဆရာ Do you copy? တိမ်မောင်ကြီးအတန်းအေးတိမ်မောင်ပြောဆရာအရန်ဂျိုတို့လွတ်လိုက်ပြီလားအေးပြီးခဲ့4နိုင်လောက်ကလွတ်လိုက်တယ်ဘာဖြစ်လို့လဲတိမ်မောင်အတန်းခဏတိတ်သွားသည်ပြီးမှခက်ခဲတစ်ချက်ရေးလိုက်ပြီကျွန်တော်လဲဆရာကိုနောက်တာပါဆရာရဲ့စီရီဖောက်မချပါဘူးဒိမောင်ရေဒီယိုဆက်ကိုခက်မြန်မြန်ပြန်ပိတ်လိုက်သည်အဖိုးကြီးစိတ်တူလင်အစဲကြမ်းလွန်၍ဖြစ်သည်APTV